မကြသေးခင်ကမှအိမ်ထောင်ကျထားတဲ့မာတီဟာကိုဝင်ရှိလာခဲ့တယ်။ဒါပေမဲ့တိတ်မကြခင်မှာပဲသူမရဲ့ခင်ပွန်းကမတော်တဆမှုတစ်ခုကြောင့်တေဆုံးသွားခဲ့တယ်။ခင်ပွန်းဖြစ်သူတေဆုံးမှုကြောင့်ဝမ်းနည်းနေချိန်မှာမာတီဟာဘယ်ကိုသွားရမှန်းမသိဖြစ်နေခဲ့တယ်။အဲ့ဒီအချိန်မှာမသိတဲ့အမျိုးသားတစ်ယောက်ကသူမနောက်ကိုရောက်လာတယ်။သူကသူ့နာမည်ကိုကလပ်ဒေးဗစ်လို့မိတ်ဆက်ပြီးမာတီကိုအိမ်ထောင်ပြုဖို့ကမ်းလှမ်းလိုက်တယ်။မာတီကခင်ပွန်းဖြစ်သူဆုံးသွားတာကိုမခံစားနိုင်သေးတာကြောင့်ချက်ချင်းညှစ်လိုက်တယ်။ဒါပေမဲ့ကလပ်ကလက်မလျှော့ဘူး။သူ့ဇနီးလည်းလွန်ခဲ့တဲ့နှစ်ငယ်ကတေဆုံးသွားခဲ့တာပါ။အဲ့ဒီနောက်သူ့သမီးကိုတယောက်တည်းပြုစုပြောထောင်လာခဲ့တယ်။အမေမေတ္တာမရပဲကြီးပြင်းလာတဲ့သူ့သမီးကအရန်ဆိုးသွမ်းပြီးလူတိုင်းကိုမုန်းတီးလာခဲ့တယ်။ဒါကြောင့်ကလပ်ကသူ့သမီးအတွက်မိခင်ကောင်းတစ်ယောက်ရှာဖို့ဆုံးဖြတ်ထားခဲ့တယ်။တစ်ဖက်မှာလည်းမာတီဟာအကူအညီမဲ့နေခဲ့တယ်။သူမရဲ့ခင်ပွန်းနဲ့အတူအိမ်တစ်ဆောက်ဖို့အိမ်မက်နဲ့ဒီနေရာကိုရောက်လာခဲ့တာပါ။ဒါပေမဲ့မြင်းတကောင်ကိုလိုက်ဖမ်းရင်ခင်ပွန်းဖြစ်သူမြင်းပေါ်ကပြုတ်ကျပြီးတေဆုံးသွားခဲ့တယ်။အိမ်တော်မဆောက်ရသေးခင်မှာသူမချစ်ရတဲ့လူကမြေကြီးအောက်ရောက်သွားခဲ့ပြီ။သူမရဲ့ဝမ်းထဲမှာကြံခဲ့တဲ့ကလေးကခင်ပွန်းဖြစ်သူခြံထားခဲ့တဲ့တခုတည်းတော့ရပါ။အိမ်ကလည်းမိုင်းပေါင်းများစွာဝေးပြီးသူမမှာပိုင်ဆိုင်တာလည်းဘာမှမရှိတော့ဘူး။ဒါကြောင့်ကလပ်ရဲ့ကန့်လန့်ချက်ကသူမအတွက်အကောင်းဆုံးရွေးချယ်စရာဖြစ်လာခဲ့တယ်။နောက်ဆုံးမှာမာတီကအိမ်ထောင်ပြုဖို့သဘောတူလိုက်တယ်။သူတို့နှစ်ယောက်ရဲ့မင်္ဂလာပွဲကိုအနီးနားကဖျားเจ้าငယ်လေးမှာကျင်းပခဲ့တယ်။ဒါပေမဲ့မင်္ဂလာပွဲတစ်လျှောက်လုံးမှာပျော်ရွှင်မှုထက်အားနာမှုနဲ့မတက်မတာဖြစ်မှုတွေကပိုများနေခဲ့တယ်။ကလပ်ကမာတီရဲ့လက်ကိုလမ်းကင်လိုက်တဲ့အခါမာတီရဲ့မျက်နှာမှာမလိုလားသေးတဲ့ရိပ်ရောင်တွေထင်ရှားနေခဲ့တယ်။